န်းရင်ခုန်ပါတယ်ပြောလဲပြောပါတယ်ကိုတကယ်ချစ်ပေးတဲ့အရန်ကိုချစ်ပြီးတော့ဟိုဂယူဆိုင်ကြရတယ်ပေါ့နော်ဒီပရိသတ်တွေရောဒီသတို့သားနဲ့လည်းတွေ့ချစ်ပေးရတော့တွက်လဲကြည့်ဒါသတို့သားတော့ပြောစရာမလိုဘူးချစ်ပြီးသားတော့ဒီပွဲကိုလာတဲ့ပရိသတ်တွေရောဝိုင်းကူကြတဲ့မိတ်ဆွေတွေရောနောက်အီရိုမာဖွဲ့သားတွေရောပေါ့နော်တကယ်အရန်ကိုသူတို့ရဲ့ချစ်မြတ်တာကိုခံစားမိတော့အရန်ပျော်ပါရှင်ဟုတ်ကဲ့ကျွန်တော်ကတော့အရန်ပျော်ပါတယ်ဘလူစားတွေ့ဖြစ်တာလဲဆိုသူကတယောထူပါလေတယောထူအချိန်ကျွန်တော်ကုမ္ပဏီမှာဖြော်ပြေးနေတဲ့ line နဲ့ပထမဆုံးစားတွေ့တာပါဟုတ်အဲ့တိုင်းပါပဲဘာပြောဟုတ်ကဲ့ပါစစ်သူတတန်းက4နှစ်ကျော်ဟုတ်9နှစ်ထဲမှာဟုတ်9နှစ်ထဲမှာပရိုက်တာလုပ်ရင်းထဲမှာပို့ပြီးတော့တတန်းကြာသွားတာပေါ့နော်ပရိုက်တာဖူးစာလို့လည်းပြောလို့ရပါတယ်အမှတ်တရတော့အဲ့လိုထရေဒူးတော့မရှိဘူးဒီရက်ကဟိုမင်္ဂလာပွဲအတွက်ရက်တည်စဉ်းစားတဲ့အခါမှာအပိတ်ရက်ဆိုရင်လည်းဟိုဧည့်သည်တွေရောမလာနိုင်တော့ဘူးပေါ့အကုန်လုံးခီးထွက်ကြမယ်ဟိုလွယ်လွယ်ရင်းနေလို့နေကြီးရကြီးရကြတော့လေလူကြီးတွေဧည့်သည်တွေရောမလာနိုင်တော့ဘူးယွင်ယွင်ပွဲတွေလည်းရှောင်ရင်ရှောင်ရင်လည်းအာဒီရက်ကတော့အစဉ်ပြေလောက်တယ်ဆိုပြီးတော့ယူလိုက်တာပါဟွာဒီမင်္ဂလာပွဲအတွက်ကိုဒီဝစ်ဆုံမိတ်ကပ်ပရီဝက်ဒင်းတပ်ပုံဟောနော်အဲ့လိုမျိုးအစစအရာပြောမိဘတွေရဲ့မိတ်ကပ်အရန်ပန်းကျဲတွေရဲ့မိတ်ကပ်ဝတ်စုံအကုန်လုံးကိုဒီ Aroma Zulu Wedding Studio ကနေကုညီပန့်ပိုးပေးထားပါတယ်။အော်ကုညီပန့်ပိုးတယ်လို့သုံးနှုန်းတာထက်ဟိုချစ်တဲ့အတွက်ကြောင့်မလို့မေတ္တာလက်ဆောင်ပေါ့နော်။အာမေတ္တာလက်ဖွဲ့ပေါ့။အဲမေတ္တာလက်ဖွဲ့လေးဖွဲ့ပေးထားပါတယ်ရှင်။ကျွန်တော်တို့ကချစ်လို့ယူထားပြီးတော့နှစ်ယောက်လုံးကစိတ်တူတယ်လေ။စိတ်တူရဲ့အတွက်ကြောင့်အဓိကကတော့ Pride စိတ်တူတယ်။အဲ့ရကြောင့်မလို့ဒီနှစ်ယောက်သားစိတ်တူကိုတူဟောဖြစ်သွားတာ။ဒီဘွဲရဲ့အစအဆုံးကလည်းကျွန်တော်တို့ကပဲစီစဉ်ထားတာပါ။ဟုတ်တကယ်ပေါ့နော်ဟိုလူတိုင်းကိုကိုကစိတ်ရင်းနဲ့ပဲဆက်ဆံတဲ့အတွက်ကြောင့်မလို့ကိုလည်းတကယ်စိတ်ရင်းနဲ့ဆက်ဆံတဲ့စိတ်ရင်းကောင်းတဲ့လူနဲ့ပဲဟိုအဲ့လိုမျိုးလူတွေနဲ့ပဲအများရန်ဆောင်ရပါတယ်အဲ့ဒီအတွက်ကြောင့်မလို့လည်းတကယ်ဝမ်းသာပါတယ်အခုဒီတိုးသားစပြီးတော့ဒီပွဲကြီးတစ်ခုလုံးမှဟိုအကုန်လုံးဝိုင်းမင်းကူညီပေးကြတဲ့တငယ်ချင်းမိတ်ဆွေအသီးသီးပေါ့နော်ဘက်ပေါင်းဆောင်ကမီးတွေ lighting တွေပန်းတွေအကုန်အစုံပေါ့ဟိုတယ်ရအစပေါ့နော်အဲ့လိုမျိုးဝိုင်းပြီးတော့ချစ်ခင်မီကူညီကြရတယ်အဲ့ဒီအတွက်အရန်ဝမ်းသာပါတယ်ပျော်ပါတယ်ရှင်